လိုဝဲခန်းကျွန်တော်နာမည်ဟန်ဆောဒုလို့ခေါ်ပါတယ်။ဟန်ဆော academy.blogspot.com မှာနေကျွန်တော်ကြိုဆိုပါတယ်။ကျွန်တော်ဒီနေ့တင်ပြမယ့်ပိုင်းကတော့ကျွန်တော် power driver ပေါ့နော်။ cyber လေး power driver ဘယ်လို editing လုပ်ရလဲ။ဓာတ်ပုံနေနဲ့ပေါ့နော်။အခု family ဓာတ်ပုံနေနဲ့နောက်ခံတခြင်း background ထည့်ပြီးတော့မှဘယ်လို editing လုပ်ရလဲဆိုတာကျွန်တော်ပြပြမှာဖြစ်ပါတယ်။အဲတော့ပြပြပြမယ်ဆိုတော့ဒီကောင်ဖြတ်လိုက်တယ်။ဟောဖြတ်လိုက်မယ်။ file ဘယ်လိုခေါ်လဲပေါ့။ဟောဒီတဲကိုကျွန်တော်ဒီဓာတ်ပုံကြီးထည့်မယ်။ဓာတ်ပုံကြီးထည့်မယ်ဆိုလို့ရှိရင်ဒီမှာဟိုဓာတ်ပုံကြီးကိုကြိုက်တဲ့ဓာတ်ပုံကြီးလိုက်။ဟောမကဲဆူဘူး။နားနားခေစီရပေါ့။ထိုင်တော့ပုံကြီးလိုက်ပဲကိုကြိုက်တဲ့ပုံ7ပုံ15ပုံပေါ့7ပုံဖြစ်ဖြစ်ဒီလိုက်ကြည့်ပြီးလို့ရှိရင်ကျွန်တော်ပုံမှန်အတိုင်းဆိုလို့ဒီကနေသွားတာပါ import media file ဆိုပြီးတော့ဒီကနေသွားတယ်နော်အခုကျွန်တော်အဲ့လိုမျိုးသွားတော့အဲ့လိုသွားရင်ရ import media file ဆိုပြီးတော့သွားရင်ဒီမှာပေါင်းကြလာတယ်ဒီကိုကြည့်ကြည့်တယ်ဘုံမလုံးကျွန်တော်ကဒီ file ခေါ်လိုက်မယ်ဟောဒီကို file ဖွင့်ပြီးတော့မှကိုကြိုက်တဲ့ဟာကိုဒီမှာ transform ပြီးတော့ဒီထဲကိုထည့်လိုက်နော် transform ပြီးတော့ဒီထဲလွတ်ထည့်လိုက်လို့ရှိရင်ပုံတွေဝင်သွားမှာဖြစ်ကျွန်တော်ကမထည့်ဘူးမထည့်တော့ဆိုတော့ကျွန်တော်ထည့်ပြီးသားဖြစ်နေလို့ဒီလိုမျိုး transform ပြီးထည့်လိုက်တာ ਨੇ ထည့်ဝင်သွားမှာ okay ဝင်သွားမှာဆိုလို့ရှိရင်ဒီမှာပုံတွေရောက်သွားပြီပေါ့ရောက်သွားတဲ့ပုံတွေကျွန်တော်5ပုံတော့ဒီ7ပုံတော့ဖြစ်ဖြစ်နော်ဒီပုံကြီးကြီးထည့်လိုက်တာကိုကြိုက်တဲ့ပုံဒီပုံကြီးကြီးယူပြီးတော့မှဒီမှာတော့တယ်ညာနော်ဒီမှာဒါအဖတ်စရလည်းမဝင်တော့ crop ပုံကြီးပြရတယ်ဒီမှာလည်းဝင်တယ်ဒီပုံကြီးမှာလည်းဝင်တယ်ဒီအဲ့ဒီပုံကြီးမထည့်ဘူးပုံကြီးအများကြီးတခါလည်းထည့်မှဆိုတော့ select ပြီးတော့မှ drag ဆွဲပြီးယူလာပြီးတော့ဒီမှာတော့တယ်ပြီးတော့ကျွန်တော်ဇွန်းချက်ဒီမှာရှိ plus ဆိုတော့အဲ့ဒီမှာရှိ plus ဆိုတော့ရှိအဲ့ဒီမှာ zoom ရရှိတယ်အဲ့ zoom ရတဲ့ဟာလေးနှိပ်လိုက်ပြီးပြီးကျင်းပါတယ်ကျင်းပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့နောက်ထပ် background တခြင်းထည့်တခြင်းကတပုံလုံးဖြစ်တဲ့အတွက်အရှိဖြစ်တယ်ကျွန်တော်အရှိအလောက်ကြီးထိကျွန်တော်ကသဘောတရားသင်ပြတာဖြစ်တဲ့အတွက်ကျွန်တော်အရှိဒီသွားလို့ရှိရင်ပုံလေးပုံ100လောက်ထည့်ရမှာပေါ့နော်ပုံနေအောင်ထည့်ရမယ်အကုန်ထည့်ပြပေးရင်ရပါတယ်တရှင်းတဲ့ပုံလုံးစုံတဲ့ဒီထည့်ပြပေးရင်ရတယ်ကျွန်တော်မထည့်ပြတော့ဒီ56ခုနဲ့ကျန်တဲ့ဟာတွေကလည်းလုံးသွားအတူတူပဲဒီသဘောတရားအတိုင်းပဲဖြစ်တဲ့အတွက်ကြောင့်ဒီတရှင်းတဲ့ပုံလုံးမဟုတ်ဘဲနဲ့ဒီအစီပိုင်းလေးတွေကျွန်တော်လုပ်ပြနော် okay အဲ့တော့ဒီမှာပေါ့56ပိုင်းတရှင်းကဘယ်လောက်ရှိနေပြီဘယ်လောက်တူနေပြီကျွန်တော်တရှင်းရတယ်အတိအပြည့်အောင်ဖျက်ပလိုက်လို့ရအပေါ်ထည့်လိုက်ဦးဒီချောဒီထည့်လိုက်လို့ဆိုရင်တချင်းကိုဒီလိုဆက်လက်ပြီးပြီးတော့ဒီလိုချုပ်လာတယ်ရတယ်အတိအပြည့်အောင်ချုပ်လာတယ်ဒီပြည့်အောင်ချုပ်လာရင်ဖြတ်ပလိုက်မယ်ရတယ်ဒါချင်းကိုဆက်ပြီးတော့မှဆက်ဖြတ်လိုက်ရတယ်ဒီမားရတဲ့ control z နောက်ပြန်ဆုံးလိုက်ဒီနားကြည့်ပါလားအဲ့တော့ပုံတွေရောဒီအိုင်းလုံးလိုက်လို့ရှိရင်ပုံတွေကဖွင့်လာရင်အသေးကြီးတခုချင်းလာတော့လာမယ်အသေးကြီးအဲ့တော့ကျွန်တော်ကအဲ့တော့ဒီတော့ဝင်အောင်လို့လို့ထည့်တယ်တွေ့ရရှိပါတော့ position လို့လည်းဝင်မယ်အဲ့ဒီမှာအများကြီးရှိတယ် 2D 3D audio နော် block အများကြီးရှိတယ်ပေါ့အဲ့တော့ကျွန်တော်ကတခုရေးပေါ့ 2D ကြာတယ် 3D ဟာမျိုးလေးရှိရေးပြီးတော့မှာပြန်လာဘူးဒီမှာရှေ့ပိုင်းမှာထည့်ရလေရတယ်နောက်ပိုင်းမှာထည့်ရလေရနှစ်ခုကြားရဲ့အလယ်မှာသွားထည့်ရလေရဒီကြည့်ကြည့်ပါဟုတ်အော်ဒီကနှစ်ခုကြားရဲ့အလယ်မှာထည့်ရလေရရှေ့ပိုင်းမှာလည်းထည့်ရလေရနောက်ပိုင်းမှာလည်းထည့်ရအဲပုံနှစ်ခုဆက်ကြားရဲ့အလယ်ပေါ်မှာထည့်အဲမဲ့တော့အော်တိုမက်တစ်ထည့်ပြီးအော်တိုမက်တစ်ရှေ့ကိုရောက်သွားတော့တွေ့ရမယ်
อ่านอกูอะโลเว้ยกูจ่ายเอาแท้มั้ยนอกกูอะโลเว้ยนี่กูจ่ายเอาแท้มั้ยเอาละกินกองเลยเอามาสิดีนะฟอลโอเคดีแล้วเอาดีได้ใช่มั้ยเราตั้งแล้วมาจิชิดีทาล่ะเนาะโอเคตั้งจริงๆนะตั้งอยู่ตะพ่นจริงๆนะบ่เนาะตะชิ้นน่ะพ่นจริงๆตามเนเน่ดูดิงลาวะครับဒီမှာသူ့ရဲ့ effect လေးတွေဝင်လာတာကိုတွေ့ရတယ်ပုံနဲ့နောက်ထပ် background ပုံနဲ့ညာတင်တော့လာမို့အဲ့တချင်းကဒီကြီးပဲပါတာဖြစ်တယ်ဆိုတော့တချင်းရဲ့အတန်လေးကိုတွားပြီးတိုးပြီးတချင်းရဲ့အတန်လေးကိုတိုးပြီးမှပြတဲ့အတွက်အပေါ်ကဗီဒီယိုဓမ္မမွန်ပုံအောက်ကတော့ audio ဖြစ်တယ်အဲ့ဒီ audio ကိုအတန်တိုးခြင်းလည်းဆိုရင်တိုးခြင်းတဲ့နေရာစာပြီးတော့ clip တစ်ချက်ပြီးတယ်ဒီမှာတွားပြီး point လေးတွားပြီးတော့ထားလိုက်နော်ဒီမှာ point လုံးလေးဖြစ်သွားပြီအဲ့ဒီ point လုံးလေးဖြစ်သွားပြီအဲ့တော့ဒီနောက်ကနေကျွန်တော် point လုံးလုံးလုံးနေပြီးတော့မှအောက်ကိုဆွဲချလိုက်အဲ့ဒါဆိုအတန်တိုးသွားတာပြီးရင် normal အတန်နေအတန်တိုးသွားပြီနေရင်တွားဖွင့်ကြည့်လိုက်နော်အခုလုံးကို select မပေးဘူးအဲ့ဒါမှနှစ်ခုလုံးကိုပေါ်ပါလို့ဆိုရင်ဒီကောင်ကို select ပြီးလာတယ်ညအတန်ဖိုင်ကိုဆက်လက်ပြီးလာတယ်အပေါ်ဟာလည်းပေါ်တယ်။နောက်တစ်ခုမှဆက်လက်မပြီးဘဲနဲ့အလေးလည်းပေါ်တယ်။နော်။ဒီအတန်ဖိုင်ကနော်။ Okay ။အဲ့ဒါဆိုလို့ရှိရင်ဒါကျွန်တော်နောက်တစ်ခါဆိုလို့ရှိရင်ကျွန်တော်ဒါတပ်ပုံနဲ့နောက်ခံအတန်လေးကိုဘယ်လိုတွေးပြီးထည့်ရလဲ effect ဘယ်လိုထည့်ရလဲတော့ပြောပြပေးခြင်းဖြစ်ပါတယ်เนาะနောက်တစ်ခေါက်ဒီမှာဆိုလို့ရှိရင်ကျွန်တော် test တွေထည့်ရဲ test တွေကိုဘယ်လို effect လုပ်လဲဆိုတာပြောပြပေးမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ